လာပါရှင်ဒီနေ့မေလ29ရက်နေ့အဖြစ်ကမ္ဘာလူသားအားလုံးရဲ့အစာရင်ဦးလန်းချောင်းကျန်းမာရေးနဲ့အစာချေပြည့်မှုကောင်းမွန်စေရန်အတွက်မိမိကိုယ်ကိုဘယ်လိုစောင့်ရှောက်ရမလဲဆိုရဲကျန်းမာရေးအသိပညာများပြန်ပွားစေရန်ရည်ရွယ်ပြီးတော့ World Digestive Day ဆိုပြီးသတ်မှတ်ထားတဲ့နေ့တစ်ရက်ပဲဖြစ်ပါတယ်နှစ်စဉ်ဒီလိုနေ့တွေမှာဆိုရင်စောင့်မုတ်တစ်ခုစီထားပြီးတော့ဥတီချက်ရှိရှိသတ်သတ်မှတ်မှတ်နဲ့ကျန်းမာရေးအသိပညာပြန်ပွားရန်ရည်ရွယ်ပြီးတော့လှုပ်ဆောင်ခဲ့ကြပါတယ်ယခုနှစ်ကစောင်မုတ်ကတော့ Your Digestive Health A Healthy Gut From The Start ဆိုတဲ့စောင်မုတ်ပဲဖြစ်ပါတယ်ဆိုရင်ကတော့မိမိရဲ့အစာချေစနစ်ကောင်းမွန်ရန်နဲ့ကျန်းမာရန်အတွက်မိမိရဲ့ဥတွင်းကျန်းမာရေးဟာအရေးကြီးတယ်လို့လည်းအဓိပ္ပာယ်ဖွင့်ဆိုလို့ရပါတယ်တကယ်တမ်းကျတော့ကျမတို့နေ့စဉ်စားသုံးလိုက်တဲ့အစာအတောက်တွေဟာကောင်းမွန်စွာအစာချေဖြတ်ရန်လိုအပ်ပါတယ်ဒီလိုကောင်းမွန်စွာအစာချေပြတ်နိုင်မှသာလျှင်ဒီအစာအတောက်တွေကနေပြီးတော့ကျမတို့အာဟာရအပြည့်အဝရရှိပါမယ်။ကိုယ်ခံအားကိုလည်းကောင်းမွန်အောင်လုပ်ဆောင်နိုင်ပါမယ်။ဒါ့အပြင်အစာရင်ဦးလန်းချောင်းဝေဒနာတွေဖြစ်တဲ့ယင်ပြေခြင်း၊ယင်ကဲခြင်း၊ဗိုက်အောင်ခြင်း၊ဗိုက်နာခြင်း၊လေထိုးလျောက်ဖြစ်ခြင်း၊ဝမ်းချုပ်ခြင်း၊ဝမ်းလျှောခြင်း၊ဝမ်းပြက်ခြင်း၊ယင်ပူခြင်းစတဲ့ဝေဒနာလက္ခဏာတွေကနေပြီးတော့ကင်းဝေးမှာဖြစ်ပါတယ်။တကယ်တော့အစာချေဖြတ်တဲ့စနစ်မှာကျမတို့ကအရေးကြီးတဲ့အင်္ဂါအစိတ်ပိုင်းတွေပါဝင်ပါတယ်။ဘာတွေပါဝင်လဲဆိုရင်တော့အသေး၊တဲကြီး၊မုန်ချိုအိတ်၊အစာရင်ဦးလန်းချောင်းမဲဖြစ်ပါတယ်။အစာရင်ဦးလန်းချောင်းလို့ဆိုလို့ရမှာတကယ်တမ်းကပါဇက်ပေါက်၊ကတွင်းဝါးနေပြီးတော့အစာမျိုးပြွန်၊အစာအိမ်၊ဦးသိန်း၊ဦးမအနေစအိုအထိပါဝင်ပါတယ်။ဒီလိုအင်္ဂါအစိတ်ပိုင်းတွေထဲမှာဒီနှစ်ဆောင်ပုံးနဲ့အညီကျမအကျဉ်းတဝင်ဆက်လက်ပြီးတော့ဆွေးနွေးလိုတာကတော့ဦးလန်းချောင်းနဲ့ပတ်သက်တဲ့ကျမ်းမာရေးအသိပညာပေးပဲဖြစ်ပါတယ်။ကျမတို့ရဲ့ဦးလန်းချောင်းမှာဆိုလို့ရှိရင်ပိုးမွှားပေါင်းအမျိုးအစား300နေပြီးတော့ 1,000 ခန့်အထိပါဝင်ပါတယ်။ဥပမာ bacteria, virus, fungi, yeast, parasite စသည်ဖြင့်အမျိုးပေါင်းများစွာရှိပါတယ်။အရေအတွက်အားဖြင့်လည်းကတိချီးပြီးရှိပါတယ်။ဒီဦးလန်းချောင်းမှာရှိတဲ့ဇီဝပိုးလေးတွေအစုအဝေးကိုကျမတို့ gut microbiome လို့ခေါ်ပါတယ်။ပိုးလို့ဆိုရမှာပိုးတိုင်းကဥပကိုဖြစ်စေတာတော့မဟုတ်ပါဘူးဥပမာဆိုလို့ရှိရင်လူကိုအကျိုးပြုစေတဲ့ bifidobacterium တို့ lactobacillus တို့ဒါရီယာဆိုလို့ရှိရင်ကျမတို့ရဲ့ဦးလန်းချောင်းရဲ့ကျန်းမာရေးကိုအထောက်အကူပြုပြီးတော့လူကိုအကျိုးပြုတဲ့ဇီဝပိုးလေးတွေလို့ခေါ်ဆိုလို့ရပါတယ်တပြိုင်တည်းမှာပဲလူကိုဥပပေးစေတဲ့အခြေအနေတစ်ခုမှာအခွင့်အရေးပေးတာနဲ့လူကိုအန္တရာယ်ပြုစေတဲ့ဇီဝပိုးလေးတွေလည်းရှိပါတယ်ဒါပေမဲ့လူကိုအကျိုးပြုစေတဲ့ဇီဝပိုးလေးတွေဟာအရေအတွက်အားဖြင့်တို့၎င်းပမာဏအားဖြင့်တို့၎င်းအမျိုးအစားအားဖြင့်တို့၎င်းအန္တရာယ်ပြုနိုင်တဲ့ပိုးမွှားတွေထက်တာလွန်မဲလွှမ်းမိုးနိုင်မယ်ဆိုလို့ရှိရင်ဒီဦးလန်းချောင်းမျိုးကိုကျမတို့ကကျန်းမာတဲ့ဦးလန်းချောင်းလို့ခေါ်ဆိုလို့ရပါတယ်အဲ့တော့ကျမတို့ဒီအကျိုးပြုတဲ့ဇီဝပိုးလေးတွေဘယ်လိုအခြေအနေမှာပွားများလာမယ်ဘယ်လိုအကြောင်းအကျောင်းကျမတို့ထိန်းသိမ်းနိုင်မယ်ဘယ်လိုအရာတွေကြောင့်ဒီပိုးလေးတွေဆုံးရှုံးနိုင်မယ်ဆိုတဲ့အခြေလက်တွေကိုဆက်လက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်။လူကိုအကျိုးပြုတဲ့ဥတွင်းဇီဝပိုးလေးတွေဟာဘလို့အခြေအနေတွေမှာဆုတ်ယုတ်သွားတတ်တယ်လဲ၊ပျက်စီးသွားတတ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုအနည်းငယ်ပြောလို့ပါတယ်။အဲ့ဒီအကြောင်းအရာတွေထဲမှာအဓိကအားဖြင့်အကြောင်းမျိုးမျိုးကြောင့်ကျမတို့တောက်သုံးရတဲ့ဆေးဝါးတွေပါတယ်လို့နေ့စဉ်စားတောက်ရတဲ့အစားအစာတွေကလည်းအရေးကြီးတဲ့ကဏ္ဍအနေပါဝင်နေပါတယ်။ဆေးဝါးလို့ဆိုတဲ့အခါမှာကျမတို့ပရိဇီဝဇီးလို့လည်းခေါ်ပါတယ်ဒီလိုဆေးတွေဟာဦးလန်းချောင်းမှာရှိတဲ့ဇီဝပိုးလေးတွေကိုကာလကြာရှိစွာတောက်သုံးရင်เนาะပမာဏများများ dosage များများတောက်သုံးရင်ပျက်စီးစေတတ်ပါတယ်အလားတူပဲအကင်ခဲပြောက်ဆေးတွေကင်ဆာရောဂါကုတဲ့အခါမှာအသုံးပြုတဲ့ခုခံအောင်နှိမ့်နှင်းတဲ့ဆေးတွေစီးချိုရောဂါမှာသုံးတဲ့တချို့သောဆေးတွေနောက်အစာရင်ရောဂါမှာသုံးတဲ့ omeprazole ကဲ့သို့နော်ဆေးများနဲ့ဆက်နွယ်သောဆေးတွေဒီလိုဆေးတွေကိုလေကာလကြာရှည်စွာဆရာဝန်ညွှန်ကြားချက်ထက်ပိုပြီးတော့မိမိသဘောဆန္ဒအလျောက်အတိုင်းအဆမရှိဘဲတောက်သုံးနေခြင်းဟာလေဥရင်းမှာရှိတဲ့အကျိုးပြုဇီဝပိုးလေးတွေကိုဆုံးရှုံးစေပါတယ်နေ့စဉ်စားတောက်တဲ့အစားအသောက်ကလည်းကျမတို့ရဲ့ဇီဝပိုးလေးတွေအတွက်အများကြီးအရေးကြီးပါတယ်ဥပမာ preservatives လို့ခေါ်တဲ့ကြာရှည်ခံအောင်စီမံထုတ်လုပ်ထားတဲ့အစားအစာတွေရှိပါတယ်ဥပမာငပီငချောက်နောက်ပြီးတက်သီးချောက်တက်သီးကိုအချောက်ခံထားတာတက်သီးဖြော်ရည်ဘူးတွေနဲ့လာတဲ့ကြာရှည်တောင်းစီမံထားတဲ့အရက်အမျိုးမျိုးဒီလိုပစ္စည်းတွေမှာဆိုလို့ရှိရင်ဆာဖာလို့ပေါ်ပါတယ်ပြောတဲ့ compound ပါပါတယ်ဒီဆာဖာဟာ
อุลิมาชีเอจูบิวซีวาโปลีริโกเตซีบิโรอันนี้ชีเรโปลีโกตะเพ็มมาความยาวผ่านที่ตะเกียบผิดไปเลยนอกจากอาซาซาก็จะมารู้ช่วงยาวตัวอาซาซากระสีจะยาวตัวอาซาซาดาริอาเล่มีมีเออุลันยาวหลุดชามุโกนาวนี้สิว่าเออุลันยาวหลุดชามุนี่กูเรียกด้วยอุลิมาชีเรอันนี้เจดีเนี่ยที่อันนี้เจดีอะทัวร์ลาเรสิ่งเดียว ดาริโกอุณหภูมิอันนี้สูงอยู่ด้วยปูบีโรเชียงยาดูผิดตัวไปเลยแล้วดีเบตีเรียนี่ทัวร์ลาเรสิ่งเดียวที่อันนี้เจสาเดียวที่ทัวร์ลาเรสิ่งเดียวที่อุณหภูมิอันนี้บีดจริงสิ่งเหมือนบีโรอุณหภูมิมาชีเรอิงาสิ่งไปนี่เลยยาวเย็นเนี่ยที่พี่นายมาเลยแล้วถ้าคุณอารอโปรตีนดูคอร์เรต้าจะลงจนสาตัวเนี่ย อย่าไปเชื่อไปเลยแต่จะมารู้ในเงี้ยมารู้ดามิวเตย์ตัวยาเราไม่เข้าบ้าอู้อู้มาเน่าในเงี้ยนี่มาส่วนใหญ่ตามยาอีสาไปเลยแต่นี่อู้แต่ยาแกรมจะองซ่าเลยในเงี้ยนี่เลยชีไปเลยแต่เกเรอ่ะแต่นี่อู้โปรตีนสั่งงานแกรมเราสามีวิสุยอีสาเองอ่ะโปรตีนอู้เชฟเชนทั้งส่วนมันชีรบ้าอู้แต่จะเอามาดูที่โปรตีนฮะอู้เลี้ยวยาวไปเลยอู้เลี้ยวยาวเด็กข้ามาอู้เลี้ยวมาชีเลยแบคทีเรียเลยอ่ะ เชฟเชลัยเดดด้วยที่อันนี้จะเส้นมารูอัมโมเนียรูฟีนอลรูอิมิงสูซาฟารูซาเรกอมบาวนี่ทั้งหลายเลยที่กอมบาวนี่อ่ะอุณหภูมิมาชีเซลเซียลเปียซีซีไปเลยกาลาจ้าเชลัยอุกันสับเชดที่เก็บป้อนให้มาเลยที่รู้เจ้าอย่างไรเปล่านี่จริงกูเล่นลูกชาอากาศอะไรเลี้ยงเจนนี่จริงทายมีอะไรลูกชาหมุนนี่เลยดูดีมาเลยที่รู้จีว่าปุ่นนี่ฮะส่งชงดับไป นับวิโรอีกเซชันเนี่ยเป็นตัวอีกเซชันนี่เลยพี่สิไอเดชิมันแม่มุ่งพี่สิเราบีไอเนี่ยจะมาแต่ชูปมแม่มหัวเชนแต่ชูปีนี้แต่ทวดเชนสาดิพี่อีกเซชันเนี่ยเป็นตัวพี่ตนาชีเลยลูรีมาเลยที่ลูซีว่าปุ่นนี่ส่งเสริมเนื้อลูกอุตตนาสาเรียสูรวายแต่เจ้ามือจะมารู้ไอเชิงอุ้มแม่แม่ไอยาบามีแต่กลางตัวเนี่ยมาไอบีโรนี่มีเนี่ยที่ไอเนี่ยดามิวมีอาตุงา ไอเดชิมาไม่เอเวนเนี่ยมีอาตุงาลูกท้าลูกเดชิงที่ไอเนี่ยดามิวดามิวรีสไอเชิมาเป็นอะไรอยู่ช่างเจียมาพิบาร์เลยแล้วตะคุยจีราโรเซปิซิมุพิบาร์เลยโรเซปิซิมุสุเรคามาดีมีเงินไปเทมาดีดีเซงเรโกะเซปิซิมุดีดามาไม่ชิบุลวาร์เลยกูเห็นเราไม่เงินฮะเซปิซิมุชิ่งดีดาฮะเลยเซปิซิมุชิดับบาร์เลย ดีด้าเซฟพิซิมูชีลาดีดีด้าเออุลเลมาชีเลยจูบิบูมาลีเลยยี่ด้วยเนี่ยที่ไกลมูเนี่ยตารีเนี่ยตั้งใจในวาร์เลยมุ่ยลาเลยขามาเลยมุ่ยลาเลยกลีฮะมีว่าไม่ดาวพี่ว่ามีอะไรพี่สิฮาร์มพี่ว่าไอ้พี่สิไอ้นี่ปริบค่ะโชว์ทุเรศมาจีบงี้อะไรพี่สิตารีฮาเลยเซฟพิซิมูเลยพี่ไปเลยดูจีพี่ลายเลยดูจีพี่เดลเลยเอาเซฟพิซิมูเลยชีลาไปเลยดีเซฟพิซิมูเลยชีลาจีฮาเลยอุลเลมจูบิเลยสิว่าโบลีเลยกูส่งชงสิไปเลย ดีเอพีจะมารู้ก็ว่าพี่เป็นลูกไม่ยากเลยจะเอาเช็ดดีเลยสิบาทเลยอุบมาแต่จีลาลันเนี่ยมีสิว่าโบลีเลยค่ะมีอุตสาห์เพียงในตัวเมย์เราเนี่ยดีด้านเนี่ยเป็นแต่บีโร่ใช่ไหนเงี้ยนี่มาชีเลยลูรีเนี่ยน้องเงี้ยมาชีเลยลูรีเออุรินสิว่าโบลีเลยน่าเชื่อเลยเลยมีอุตสาห์มาดูร่ายี่ด้วยมาดูร่าตัวยามเองเราบีโร่มีอยู่บีซ่า จำเลยดิอุลิมาชีเลยบีซาโบลีเลยอ่ะเปียงในไหนมาเลยเราไม่มีเบลูมวยพ่อแกเลยสุดเลยเชื่อประมาณเลยปุ่มมูดีบาร์เลยแต่ไม่ยุ่งจะมวยยุ่งมวยสิเนี่ยมวยเกล้าละแต่มาพูดลุ้นไปคุยมวยเกล้าละเบลูนี่ยามามวยเกล้าเลยที่เช่นนี้ผมมามูดีบีโร่เลยอุลิมาชีเลยจูบิวซีวาลีเลยเปียงในสิไหนมาเลยซาซาวาสุนิกเลยเช่นที่ผมมามูดีบีโร่จูบิวซีวาโบลีเลยส่งเสริมไหนมาเลย ที่เราจะพิจารณาโพลีรีส่งเสริมมีสูตรเช่นนี้แต่เพิ่มมาอันนี้ใช่เด็ดเนาะดูทุกข์ขับไปเด็ดสิว่าโพลีรีฮะจะพิจารณาโพลีรีหรือปูพิโรสร้างมือตัวไหนมาเลยมาเก้าเนี่ยปูเรียอาปูพิโรมีอะไรจะไปเลยแล้วไอ้เช่นนี้ยาวตัวเองจะมาว่าที่เช่นนี้ ดิสพาวเวอร์สิสโลคอวาร์เลยดิสพาวเวอร์สิสพี่ปีสูรุษเชียงคณะกุยสิว่าพิเศษในเปียงเลยไหมอุยคู่กันอะไรจะเสียไหมนับถือว่าอุยนั่นยังฮะเป็นที่อภิปรายเรื่องนี้กูเสี่ยงเหวี่ยงเสี่ยงอยู่ไหนไหมที่รู้เช่นนี้ได้ใช่ไหมไอ้รู้เช่นนี้จะมาลูอุนั่นยังยาวยันเนี่ยเปียงอุนั่นยังเปียงป้ามาชีเลยเอ็งหาเสียไปในมาเลยยาวยันมือรีบใช่ไหมอุบมาเปียว่าไม่สุยอุนั่นยังด้วยมาอะไรนาราชีอุยาวยันเนี่ยโยกะ
ဥလုံရှားမှုမှန်တဲ့ယောဂ irritable bowel disease လို့ခေါ်ပါတယ်ဒီလိုယောဂကြီးဥမာကြီး cancer ကြီးနောက်ပြီးတော့ဥတွင်းမှာယောဂပိုကြီးကြီးမမပေါ့နော် clostridium difficile လို့ခေါ်တဲ့ပိုးဝင်ပြီးတော့အနာကြီးကြီးဖြစ်တယ်ကုရတာခက်ခဲတယ်စသည်ဖြင့်ဥတွင်းမှာယောဂကြီးကြီးမမတွေဖြစ်နိုင်တယ်လို့ပဲ ဦးလန်းချောင်းရဲ့ပြင်ပမှာပေါ့เนาะဥမာအသက်အသေးဆိုလို့ရှိရင်အသေးအစီဖုံးရင်အသေးရောင်ရင်အသေးကျွတ်ချင်းအသေးကင်ဆာဒီဖြစ်နိုင်ပါတယ်မုန်းကြိုအိမ်မှာဆိုလို့ရှိရင်လဲအင်ဆူလင်ဆိုတဲ့ဟော်မုန်းထွက်တာနည်းတဲ့အတွက်ကြောင့်တော့၎င်းအင်ဆူလင်ကိုမတိုးတော့တဲ့ကြောင့်တော့၎င်းစီးကျူယောဂဝင်တတ်ပါတယ်ဇီဝကာမဖြစ်စဉ်တွေပြောင်းလဲပြီးတော့အဝလွန်တဲ့ယောဂတွေလည်းဖြစ်တတ်ပါတယ် ရေပြားမှာဆိုလို့ရှိရင်နှင်းကူနာလိုဟာမျိုးတွေနာလာရှည်ရာရံတဲ့ဝေဒနာတွေနော်ဝက်ချံပုံးတွေပေါက်တာမျိုးတွေရေပြားကင်ဆာဖြစ်တာမျိုးတွေဒါတွေလည်းဖြစ်နိုင်ပါတယ်အဆုတ်မှာဆိုလို့ရှိရင်နာလာရှည်ရင်ကြက်ပန်းနာယောဂတွေဖြစ်နိုင်တယ်လို့နှလုံးနဲ့ပတ်သက်ပြီးတော့လည်းသွေးရင်းအစီများတဲ့အတွက်ကြောင့်နှလုံးသွေးကြောပိတ်တာအပြင်အခြားသွေးကြောပိတ်တဲ့ယောဂတွေလည်းဖြစ်နိုင်ပါတယ်ဦးလန်းချောင
solution autism လို့ခေါ်တဲ့ဉာဏ်ရည်နေပါတဲ့ယောဂါတွေလက်တုံချီတုံဖြစ်တဲ့ Parkinson ဆိုတဲ့ယောဂါမျိုးတွေနောက်တစ်ခုကကျမတို့စိတ်ယောဂါမျိုးမျိုးပေါ့နော်ဒါတွေဟာလည်းဥလန်းကျောင်းမှာရှိတဲ့အကျိုးပြုစည်းဝါးပိုးလေးတွေနည်းခြင်းအန္တရာယ်ဖြစ်နိုင်တဲ့ပိုးတွေများလာခြင်းဒါတွေနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နိုင်ပါတယ်ဒါကြောင့်မလို့ကျမတို့ဦးရင်းမှာရှိတဲ့အကျိုးပြုစည်းဝါးပိုးလေးတွေကိုဘယ်လိုပွားများအောင်ထိန်းသိမ်းရမလဲဘယ်လိုကျမတို့စောင့်ရှောက်ရမလဲဆိုတော့ဆောင်ရံအချက်တွေကိုဆက်လက်ပြီးတော့ဆွေးနွေးလိုပါတယ်အဲ့တော့နေ့စဉ်ကျမတို့စားတောက်နေထိုင်တဲ့ဘဝတွေမှာစောစောကပြောခဲ့သလိုပဲမလို့အဖဲဆေးဝါးများကိုဆရာဝန်ညွှန်ကြားချက်မရှိဘဲမိမိသဘောနဲ့ရေရှည်သုံးစွဲနေတဲ့ဟာမျိုးเนาะပမာဏအဖြစ်တော့၎င်းကာလအဖြစ်တော့၎င်းကြာရှည်စွာသုံးစွဲနေရတဲ့ဟာမျိုးတွေကိုရှောင်ကျဉ်ရပါမယ်အစာအသောက်နဲ့ပတ်သက်ပြီးတော့လည်းအချို့များလုံးသောအစာအစာဂစီဓာတ်များလုံးသောအစာအစာเนาะကြာရှည်ခံအောင်ထုတ်ပိုးထားတော့ဓာတုပစ္စည်းနဲ့စီမံထားသောအစာအစာเนาะအသားဓာတ်ရန်အလွန်ကြုံစားသုံးတာဒါကျမတို့နိုင်ငံတော့သိမရှိပါဘူးဒါမျိုးတွေဒီလိုအစာအသောက်တွေကိုရှောင်ကျဉ်ပြီးတော့ကျမရင်းနဲ့ညီညွတ်တဲ့အစာအသောက်တွေကိုရွေးချယ်ပြီးစားသုံးရမှာဖြစ်ပါတယ်။ရွေးချယ်စားသုံးရမယ့်အစာအသောက်ကိုဥပမာအဖြစ်အပိုင်းနှစ်ပိုင်းခွဲပြီးတော့ပြောလို့ရပါတယ်။ prebiotic ဆိုတဲ့အစာအစာနဲ့ probiotic ဆိုတဲ့အစာအစာပါ။ prebiotic ဆိုတဲ့အစာအစာကတော့အမြင်များများပါတဲ့အစာအစာတွေလက်ဆက်တဲ့ဟင်းသီးဟင်းရွက်တွေဖြစ်ပါတယ်။ဒီအုပ်စုမှာဆိုလို့ရှိရင်နှံစားသီးနှံအမျိုးမျိုးဟလာပဲအမျိုးမျိုးနောက်ပြီးလို့ရှိရင်ကြက်သွုံဥအနီးအဖြူခရမ်းရင်သီးเนาะအပြင်းများတဲ့အရွက်တွေစက်ညှို့လူဟာမျိုးတွေเนาะတီးနှံအပြင်ကြတော့ပန်းသီးပန်းသီးဆိုလဲကျမတို့ကအခွန်မှာစားရပါတယ်နောက်ငပြောသီးပေါ့เนาะဒီလိုအတီးနှံနဲ့တီးရွက်တွေမှာဆိုလို့ရှိရင် prebiotics လို့ခေါ်ပါတယ် prebiotics တွေကဥရင်းမှာရှိတဲ့ဇီဝပိုးလေးတွေကိုပွားများလာအောင်အားပေးနိုင်တယ်လို့ဒီဇီဝပိုးလေးတွေရဲ့အာဟာရလည်းဖြစ်ထွန်းစေပါတယ်ဒါကြောင့်မလို့ဒီလိုအစာအသောက်ကိုရွေးချယ်ပြီးစားသုံးမယ်ဆိုရင်လေကျမတို့ရဲ့ဖူးတန်တဲ့ဒီအကျိုးပြုဇီဝပိုးလေးတွေကိုထိန်းသိမ်းနိုင်မှာဖြစ်ပါတယ်နောက် probiotics လို့ခေါ်တဲ့အစာအသောက်တွေရှိပါတယ်ဒါကတော့ဇီဝပိုးလေးတွေကိုယ်တိုင်ပါဝင်တဲ့အစာအသောက်တွေဖြစ်ပါတယ်ဒါတွေကတော့အချင်းဖောက်ထားတဲ့ဟင်းသီးဟင်းရွက်တွေဖြစ်တဲ့ဟလာမုံငင်းချင်းတို့ကတဲ့ချင်းတမာချင်းเนาะဘဲဒီချင်းစသည်ဖြင့်တန်ရှင်းလက်ဆော့ဆော့အချင်းဖောက်ထားတဲ့ဟင်းသီးဟင်းရွက်ဒါဗမာအစာအစာပါဒါကိုရီးယားအစာအစာမှာဆိုရင်ကင်ချီเนาะဂျပန်အစာအစာမှာဆိုလို့ရှိရင်မီဆိုမီဆိုဆိုတာကဒီကျမတို့ပဲပိဆက်တမျိုးကိုအချင်းဖောက်ထားတာဖြစ်ပါတယ်เนาะဒီလိုအစာအစာတွေက probiotics အစာအစာတွေဖြစ်ပါတယ်နောက်ပြီးတော့တခြားမပါသောဒိန်ချင်းเนาะဒါတွေကလည်းကျန်းမာရေးကိုကောင်းမွန်စေပါတယ်ဦးလန်းကျောင်းမှာရှိတဲ့ဇီဝပိုးလေးတွေကိုဒါထိမ့်သိမ့်ပေးအောင်ထောက်ကူဖြစ်ပါတယ်နောက်ထပ်အရေးကြီးတဲ့အကြောင်းတွေကတော့ကျန်းမာရေအတွဲကိုလှည့်လို့ရှာအားကစားတစ်ခုကိုနေ့စဉ်ချိန်မှန်မှန်လှုပ်ဆောင်သင့်ပါတယ်เนาะအေးဝဝအိတ်ဆက်ရပါမယ်အိတ်ချိန်မှန်ရပါမယ်နောက်ပြီးတော့ကျမတို့တက်နိုင်သမျှစိတ်ဖိစီးမှုတွေကိုလျှော့ချရပါမယ်စိတ်ဖိစီးမှုတွေကိုလျှော့ချတဲ့အခါမှာနေ့စဉ်ကိုယ်လဲလှုပ်ရှားအားစားတစ်ခုကိုလိုက်စားလို့ပဲဖြစ်စေမိမိဝါသနာပါတဲ့เนาะမွေ့လျော်တဲ့ပညာရတစ်ခုကိုလေးလာလို့ပဲဖြစ်စေเนาะမိမိကိုးကွယ်တဲ့ဘာသာတရားရဲ့အဆုံးအမအောင်နာယူလို့ပဲဖြစ်စေစိတ်ဖိစီးမှုကိုလျှော့ချရပါမယ်ဒီလိုအကြောင်းအရာတွေအပြင်ကျမတို့ဒီ probiotics လို့ခေါ်တဲ့ကျိုးပြုတ်သောဇီဝပိုးလေးတွေပါဝင်တဲ့အမှုံတော်၎င်းဆေးတောင်တော်၎င်းအခဲတော်၎င်းဒါတွေကိုလည်းလိုအပ်ရင်လိုအပ်သလိုတောက်သုံးလို့ရပါတယ်။နောက်တစ်ခုကတော့ကျိုးပြုတ်ပိုးတွေနေသွားပြီးယောဂပိုးတွေဝင်လာတဲ့အခါမှာစောစောကပြောသလိုပဲ Clostridium
Silo Corre, Yoga Bo Windwagi, Unayama, Naji, Pippi, Guya Kete, a chain in your Jonah Barre, Lilo Jonah Kama, Jamare, Ludiake, Jinji, Dijinji, Maro, Jamaro, Jobure, Siwa Bori, Biwa Barre, Lu, Yusa Tarabono, Dilo Jinjiu, Yoga, Shire, Yoga, De Udu, Dai Tape, Jinapine, Da Dioga, Mugo, Tiausoa, Guta Naimare. Who swinny Timjagge, Jang Yario, Jinchobi. ပြရမယ်ဆိုလို့ရှိရင်ကျမတို့ရဲ့ဦးလန်းကြောင်းကျမကြီးအတွက်ဒီအကျိုးပြုဇီဝပိုးလေးတွေဟာဘလောက်အရေးကြီးတယ်ဒီအကျိုးပြုဇီဝပိုးလေးတွေကိုဘလို့ထိန်းသိမ်းရမလဲဘလို့ပွားများအောင်လို့နေထိုင်စားတောက်ရမလဲဆိုရဲအကြောင်းချင်းရာတွေကိုကြည့်ရှုနားဆင်နေတဲ့သူအားလုံးနားလည်လက်ခံလာပြီးတော့ဆောင်ရွက်လိမ့်မယ်လို့ယုံကြည်ပါတယ်အားရောကြံပရမန်လာဗန်ဆိုတဲ့စကားနဲ့အညီကျမချင်းလက်ကြီးတစ်ပါးကိုရယူပ